အခုဒီနေ့ပေါ့လေကျွန်တော်ဒီပြည်သူ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့တော်တော်ထောင်းဆွေရနေပြီးတော့ဒါတွေကိုလည်းလေ့လာထားတယ်ဒါတွေလည်းလွတ်ကွက်နေတယ်ဆိုတော့ယင်ဒီပြည်သူ့ကျမ်းမာရေးဆိုတော့ပေါ့လေအခြေခံအချက်လေးပေါ့လေကျွန်တော်တို့သိရအောင်ကောင်းမယ်လို့ထင်ပါတယ်အဲကျမ်းမာရေးဆိုရင်ကျွန်တော်တို့စပြောမယ်ဆိုတော့ကျမ်းမာရေးအတိတ်ပဲပေါ့လေကျမ်းမာရေးအတိတ်ကတော့ဒီခေါ်ပေါ့
ပြည့်စုံမှာပေါ့ physically လည်းကျန်းမာမယ် mentally လည်းကျန်းမာမယ် okay socially လည်းwellbeing ရှိရမှာပေါ့ ဆိုတော့ပြည်သူ့ကျမ်းမာကြီးကိုလုံမယ်ဆိုသူကဒီအဓိပ္ပာယ်ကိုပြည့်စုံအောင်လုပ်ပေးတာ ਨੇ အတူတူပါပဲအဲ့တော့ဒီကိုနိုင်ငံသားတွေယောဂမရှိအောင်ယောဂတွေကင်းဝေးအောင်เนาะဒီကိုလည်းငါတွေထိခိုက်ပျက်စီးတာဒီမဖြစ်အောင်ကာဝေးအောင်နေမကအောင်တကယ်အစိုးရတရားရဲ့တာဝန်ကျမ်းမာကြီးကဏ္ဍကောင်းဆောင်နေရဲ့တာဝန်ကဒီကိုတိုင်းပြည်ပြည်သားအားလုံးစိတ်ဓာတ်ဒုက္ခလူမှုဒုက္ခပါပြည့်စုံဖို့လ
ဒီကျမ်းမိုက်ဝင်ကြီးထဏာတစ်ခုတည်းတောင်မှဒီဟာလုံးလို့မရဘူးကျမ်းဆောင်ဝင်ကြီးထဏာတွေထဲမှာတွဲပြီးလောက်ကြရပါတယ်ဟုတ်ကဲ့အဲ့တော့ပြည်သူကျမ်းမိုက်လို့ပြောမယ်ဆိုရင်တော့အတိတ်ဘေးကအများကြီးလဲကျယ်ဝန်းပါတယ်ဝင်ကြီးထဏာတစ်ခုတည်းတောင်မှလုံးလို့ရတဲ့အနေအထားမဟုတ်ပါဘူးပူးပေါင်းပြီးလောက်ကြရတာပေါ့လေအဲ့တော့လောလောဆယ်ဆယ်ပေါ့လေကျွန်တော်တို့ဒီဆရာထွန်းအောင်ရှင
ကျွန်တော်ကိုလေ့လာထားတယ်ဆိုတော့ကုသချက်တဲ့ဆိုင်တော့အဲ့ဒီကလေးသူငယ်မိခင်ကလေးပေါ့နော်ကျမကြီးအချိန်လေးလို့ကျွန်တော်နည်းနည်းလေးစောင့်ပြီးပြောချင်တာပေါ့ဟုတ်ကဲ့ဆိုတော့မြန်မာနိုင်ငံရဲ့ဒီကျမကြီးနဲ့ပတ်သက်လို့တိုင်းပြည်ကြီးကျမကြီးအစဉ်တန်းဘယ်လောက်ရှိနေလဲဆိုတာကိုကြည့်တဲ့အခါမှာကြည့်တဲ့အခါမှာအဒီအဓိကအချက်ထဲမှာပါပါလဲဆိုတော့မိုးကင်းစကလေးတွေဘယ်လောက်တည်တယ်လ
ဆိုအဲ့ဒီချက်တွေနဲ့တိုင်းတာမယ်ဆိုမြန်မာပြည်ရဲ့ဒီမွေးငွေစားကလေးတည်ဆုံနှုန်းငါးမြောက်ကလေးတည်ဆုံနှုန်းမိခင်တည်ဆုံနှုန်းဒါတွေကရှင်းအောင်ရှာအတွင်းမှာတောင်မှာမြန်မာပြည်အတော်တော်လေးဟိုတည်ဆုံနှုန်းမြင့်နေအမြင့်ဆုံးနိုင်ငံတစ်ခုလို့ပြောလို့ရပါတယ်ဆိုတော့ကျွန်မ၏ဌာနအနေနဲ့တော့အစဉ်ဒီဇိုင်းစူးစမ်းပြီးတော့ဒီမိခင်ကလေးကျွန်မ၏လုပ်ငန်းကိုဆောင်ရွက်နေတယ်
ဒီညွန်မှန်းထားတဲ့အခြေအနေကိုဘယ်လိုမှရောက်မလာသေးပါဘူး။တေချာရတာသူတို့1000စုနေညွန်မှန်းနေဆိုပြီးတော့ရှိပဲ။1900နဲ့1900ကနေမှဒီတာဂက်ဘယ်လောက်ကိုရောက်အောင်လုပ်ပါလဲ။ဆိုတော့အခုသွားနေတဲ့ trend ရဆိုရင်တော့အဲ့ဒီညွန်မှန်းထားတဲ့တာဂက်တွေရောက်ဖို့မလွယ်ဘူးပေါ့။အဲ့တော့ဒီခုဟိုဘော်လေပြည်သူ့ကျန်းမာရေးပေါ့လေ။သူတက်မှုရှိအောင်ကလေးသူငယ်တွေရဲ့ကျန်းမာရေးပေါ့လေ။သူတက်မှုရှိ
broad out ကြီးလေး ကျွန်တော် စပြောခြင်းနဲ့ Okay ဆိုတော့ ဒီ ကျမ်းမာ ရေးဟို စောစောလို့ပေါ့နော် ဒီ meeting ကလေးတွေရဲ့ ကျမ်းမာ ရေး ကောင်း အောင် လုပ်မယ် ဆိုရင် ကျွန်တော် အဲ့ဒါကို shoot down တစ်ခုက ကြည့်မယ် ဆိုရင် လုပ်ငန်း တစ်ခု ကောင်း မှု ဆိုရင် number 1 က ဘယင်းမြစ်တွေ resource တွေ လိုတာ Okay resource ဘာတွေ ခွဲလိုက်မယ် ဆိုရင် လူလုံးမယ် ပစ္စည်းလုံးမယ် ငွေလုံးမယ် ပေါ့နော် Okay ဆိုတော့ ဟုတ်ပြီ meeting ကလေးအတွက်ကို ကျွန်တော်တို့ ငွေ resource ဘယ်လောက် ရှိတယ်လဲ blue resource ဘယ်လောက် ရှိတယ် ကြည့်တဲ့အခါကျတော့ အခု လက်ရှိ နေသားမှာ ကျမ်းမာရေး ကဏ္ဍ အတွက်ကို ကျွန်တော်တို့ နိုင်ငံ GDP ရဲ့ 2-3% လောက် တို့ သုံးနေတယ် Okay အဲ့ဒါက နိုင်ငံတော် အစိုးရရဲ့ စုစုပေါင်း budget ရဲ့ ဒီ 30 ရာခိုင် နှုန်း လောက်ကို ကျမ်းမာရေး ကဏ္ဍ မှာ အဲ 2 ရာခိုင် နှုန်း လောက် သုံးတယ် အဲ့ဒီ 2 ရာခိုင် နှုန်း က ကျမ်းမာရေး ကဏ္ဍ လိုအပ်ချက် ရဲ့ 30 ရာခိုင် နှုန်း ပဲ မှီတယ် Okay အဲ့တော့ public ကဏ္ဍ နဲ့ လူတွေရဲ့ 8000 နဲ့ ထွက်တဲ့ ပတ်စံက ပတ်စံနဲ့ ဒီ ကျမ်းမာရေး ကဏ္ဍ သုံးနေရတာ 90 ရာခိုင် နှုန်း ဝန်းကျင် ရှိတယ် သို့သော် အခု 2010 မှာတော့ ဒီ ရာသားစုက ပြောင်းလာပြီးတဲ့ နောက်မှာတော့ ကျမ်းမာရေး ကဏ္ဍကို ပို့တော့ budget တော့ ချလာတယ် သို့သော် ဟို ထိရောက်ကြီးတော့ တိုးတက်လာမှုတော့ အများကြီးမရှိသေးဘူး ဆိုတော့ ငွေနဲ့ပတ်သက်လို့ ဆိုတော့ ငွေက ဒါ financial resource က ကျမ်းမာရေး ကဏ္ဍ အတွက် အင်တန် ရေးကြည့်ရတယ် ဆိုတော့ ဒီထဲမှာက ကျွန်တော်တို့ resource လူသေးတယ် ဒါ ငွေနဲ့ ပတ်သက်ပြီး ပြောရင်ပေါ့ ဒုတိယ လူနဲ့ ပေါ့နော် လူနဲ့ ပတ်သက်ပြီး ပြောရင် ကျွန်တော်တို့ နိုင်ငံမှာ ကျမ်းမာရေး ကဏ္ဍ ပတ်သက်တဲ့ လူ ရင်းမြစ်ဆိုရင် ဆရာဝန် ဘယ်လောက် ရှိသလဲ ဟလာ သူနာပြုဆရာမ ဘယ်လောက် ရှိသလဲ သူပြင် meeting နေနဲ့ ပတ်သက်ရင် ဝန်ဆွဲဆရာမ ဘယ်လောက် ရှိသလဲ
So, any density to achieve like that, Kajaro. See how wing up, look at the tau ma, see how wing up. The Nasay, young Nasay, when you know she there. Do not use Yama, Windsor, Yamale, young Nasay, when you know she there. Tabby met him down ye there, the Luduna teacher will be lonely there. Jamai went down. Jamai went down, Nibono. The lady help is that I call the health assistant or Jamai movie, let out Jamai movie. To do what? Look at the tau ma, don't leave where she there. Okay. So, look at this, Ro. တကယ်လူအပ်တဲ့လူလူနဲ့ထိတွေ့ပြီးလုံးမဲ့လူတွေကိုထုတ်လို့မှုကအန္တာဟောပါတော့တင်းနေတယ်အန္တာပရိုဒက်ရှင်ပေါ့အဲလူစားရင်းမြစ်ထုတ်လို့မှုမှာတကယ်အရေးကြီးတဲ့ကဏ္ဍတစ်ချက်ကထုတ်လို့မှုတအားနေနေတယ်ဆရာဝင်ပိုင်းကြတော့ကျွန်တော်တို့ပြီးခဲ့တဲ့နှစ်တည်းမှာတက်နစ်ကိုနှစ်ထောင်လောက်ထုတ်တယ်ဒါပေမဲ့အခုဆိုရင်ထုတ်လို့တဲ့နှုန်းကအစိုးရကအလုပ်ပေးနိုင်တဲ့နှုန်းကိုကျော်သွား
wing ngajara over production ဖြစ်နေတယ်။ဟုတ်ကတကယ်လိုအပ်တဲ့ကျမ်းမိုက်လူသားခံတာကြောင့် under production ဖြစ်နေဆိုတော့တကယ်ကျမ်းမိုက်ကောင်းမှုဆိုရင်ကျွန်တော်တို့ဒီ resource မှာ human resource ရှုထောင့်ကြည့်မယ်ဆိုရင်ဒါကိုကျွန်တော်မှန်အောင်ပြင်ဖို့လိုတယ်။ဆိုတော့အဲ့ဒီချက်ပေါ့နော်။နောက်ငွေအင်းရင်းနီးရဲ့ဒီလူရင်းနီးရဲ့ပေါ့လေ။ပစ္စည်းဆိုတာကတော့ငွေရတစ်ဆင့်လာတာပေါ့လေ။ဟုတ်ကဲ့။အဲ့တော့ပြီးခဲ့တဲ့နှစ်20နားဖာဆိုတာလက်ထက်ကိုကြည့်ရင်သူတို့သုံးခဲ့တဲ့ငွေရင်းနှီးတွေကဗမာအဓိကထားသုံးလဲဆိုတော့ဒီ infrastructure development တွေပေါ့စေယုံတစ်တစ်စောက်တယ်သူတို့ဒီ instruments တွေပေါ့နော် material ဘိုင်းကိုလုပ်တယ်သို့တော်လည်းပဲဒီနေ့အနေထားမှာဒါတွေဘလောက်လုံလောက်ပြီလဲဆိုရင်ဟိုတိတဲ့အတိုင်းပဲဒီ financial resource အင်တန်နေသေးတဲ့ခါကျတော့လုံလောက်မရှိတာတွေ့တယ်ပေါ့နော် for example ဆိုရင်အခုဥမာ cancer နဲ့ပတ်သက်လို့ radiation ပြည့်တဲ့ set ပေါ့ခုဆက်ကြည့်ရ manager ကမှပြက်နေတယ်ဆက်ကြည့်ပါပဲတောင်ကြီးစိတ်ရောပဲကောင်းတော့လဲဆိုတော့ဗမာပြည်ရဲ့ကန်ဆာကတောင်ကြီးသွားပြီးတော့ဓာတ်ကင်ရတယ်လို့ဖြစ်နေပါတော့အခုတော့သူတို့ကျန်တော့ကြိုးစားနေတယ်ကျွန်တော် update news ဆိုတော့ရှိသေးဘူးပေါ့တိုးတော်လဲဒါတွေရတယ်ပြီးခဲ့တဲ့တနည်းနဲ့နေတော့မှဖြစ်ခဲ့တဲ့အခြေအနေလေအဲ့တော့ကျွန်တော်မိခင်ကလေးကိုကျမကြီးကောင်းနေတယ်ဆိုရင်အရင်ဆုံးဒီ resource ကိုကျွန်တော်တို့ကတက်အောင်လုပ်ရမှာ financial resource အစိုးရလည်း budget ကိုဒီတက်မကသူတို့ allocate လုပ်ရမှာနောက်ပြီးတော့မှဒီလူစွာအချင်းချင်းနဲ့ပတ်သက်လို့သူတို့ပြုပြင်တဲ့ဟာမူဝါဒပိုင်းဆိုင်ရာဒါတွေကိုပြုပြင်ပြီးတော့မှတင်တန်းကြောင်းတွေမှာလည်းသူတို့လိုအပ်တဲ့ခြေမှုချညှိဖို့လိုတယ်ဆိုတော့ဒါတွေရှိမှကျွန်တော်တို့က service ကဏ္ဍကိုသွားလို့ရမယ်ဒီအရင်းမြစ်ရှိမှ service ကဏ္ဍတော့ service ကဏ္ဍမှာလည်းကျွန်တော်တို့ဒီမိခင်တဲ့ကလေးဆိုရင်အခုလောလောဆယ်ဆိုရင်ကျွန်တော်တို့ဘာရှိလဲဆိုတော့ဒီမိခင်တဲ့ကလေးမိခင်ရင်မိဖွားနှုံးအတွက်ပေါ့နော်အရေးကြီးတဲ့လူစွာချင်းမျိုး၃မျိုးရှိတယ်ဝန်ဆွဲဆရာတာခွားဆရာမှာပေါ့နော်နောက်တော့အခုတာခွားဆရာမှာနောက်ရက်လက်တွေပေါ့ရက်လက်တွေကို train လုပ်ထားတယ်train လုပ်ထားတဲ့ဒီလက်ကျင့်တင်ပြပေးထားတဲ့ရတတဲ့တွေနောက်အရန်တပတ်ဆရာမတွေသူတို့တွေကအခုလောလောဆယ်ကျမ်းမာရေးဝန်ကြီးဌာနရဲ့ပေရိုးထဲမှာပေါ့မပါဘူးမပါတဲ့ခါကျတော့ဒီအင်အားကတကယ်လူကြားထဲမှာဘယ်လောက်ရှိနေလဲဆိုတာအစိုးရမသိဘူးမသိဒီ workforce ကြီးကအမှန်တရားအရေးကြီးတဲ့ workforce ဒါပေမဲ့ဘယ်လောက်ရှိနေလဲသူတို့တွေကဘယ်ဒေသတွေမှာပိုရှိနေလဲဘယ်ဒေသမှာမရှိဘူးဒီကိန်းကအချက်အလက်တွေမရှိတဲ့ခါကျတော့ဒီကျမ ਾਈ ကနိုင်တစ်ခုလုံးကိုအပေါ်စီးကကြည့်ပြီးတော့မှလိုတဲ့ policy ချဖို့အတွက်ကြာရင်ဒီကိန်းကနားနေရာအရေးကြီးတယ်ဒီကိန်းကနားကိုသူတို့မသိတဲ့အခါကျတော့အခုတိဖို့လိုရမှာပေါ့နော်ဒါက area တစ်ခုပေါ့ဆိုတော့ကျွန်တော်တို့ဒီစင်းစရာပိုင်းမှာလည်းဒီအထက်အနေနဲ့က policy maker တွေ decision maker တွေနဲ့ကမှန်ကန်တဲ့မူဝါဒမှန်ကန်တဲ့ဆုံးဖြတ်ချက်ချဖို့အတွက်ကသူတို့စီကိုမှန်ကန်တဲ့သတင်းချက်လက်တွေစီစဉ်ဖို့လိုတယ်အဲ့ဒီမှန်ကန်တဲ့သတင်းချက်လက်တွေကလည်းဒီဟိုရဖို့အတွက်ကစနစ်ကြတဲ့ဒီ data collection တွေပေါ့နော်အဲ့လိုလေစောစောလို့မတည်သေးတဲ့အချက်လက်တွေကိုကျွန်တော်သိဖို့လိုတယ်ဒါတွေကစမ်းစစ်စီလုပ်ဖို့လိုတယ်ပေါ့ဆိုတော့ဒါမှကျွန်တော်လိုတဲ့ service ကိုကျွန်တော်တို့ပေးလို့ရမှာ service ကဏ္ဍမှာဆိုတဲ့ဒီခါကတော်တော်လေးကြီးကြီးတော့အဲ့တော့နောက်တစ်ခုကဘာလဲဆိုတော့ရင်အခုလက်ရှိအခြေအနေပေါ့ဗျာလက်ရှိအခြေအနေဆိုတော့ကဒီ budget အနေနဲ့လကောင်းလူဝင်ရအနေနဲ့လကောင်းပေါ့လေမပေးနိုင်သေးဘူးဆိုရင်ပြည်သူလူထုနဲ့ဘာတွေပေါ့လေပါဝင်ပြီးတော့ဆောင်ရွက်တင်တယ်ပါပေါင်းဝင်ပြီးတော့လုပ်တင်နေ primitive measure ပေါ့လေဘာလို့တည်းဆိုတော့ပေါ့လေဒေါက်တာထွန်းဝင်ဒေါက်တာထွန်းကျွေးမြင်ပေါ့လေအဲ့ဒီမှာဒီစောစောလေးပေါ့ကျွန်တော်တို့ကျမကြီးဝန်ထမ်းဌာနကဒီ human resource ကအတိုင်းအတာတစ်ခုတည်းအကန့်အသတ်ရှိနေတဲ့ခါမှာစောစောကဆရာပြောတဲ့အချက်လဲပေါ့နော်လူတို့ကဘယ်လောက် contribute လုပ်နိုင်လဲဆိုတော့အဲ့ဒါကမြန်မာပြည်ရဲ့လက်ရှိကျမကြီးစနစ်ကိုဒီလာမယ့်နှစ်အနည်းငယ်ဒီမှာပိုကောင်းမှုတော့ကျိုးစားကြမယ်ဆိုရင်လူတို့ရဲ့ contribution လူတို့ရဲ့ participation ကအရေးကြီးဆုံးဖြစ်သွားတယ်လေအဲ့တော့မြန်မာပြည်မှာကဒီ
ဒီကဏ္ဍကိုပေါ့လေအာယုံစိုက်ပြီးတော့မှဒီမိခင်ကလေးကဏ္ဍလေးကိုပူကောင်းလုပ်လို့လေပေါ့နော်အဲ့ဒါကတာဝန်ရှိတဲ့ဒီ formula လေးတွေဒီ model လေးတွေကိုကျွန်တော်တို့တိစောက်တင်တယ်ဒါတွေကကိုလိုပဲအလားတူတခြားနိုင်ငံတွေမှာသူဖြစ်ခဲ့ပြီးပြီးအောင်မြင်မှုရခဲ့တဲ့နိုင်ငံတွေရှိတယ်မောင်မြင်မဲ့တဲ့အခက်အခဲတွေနဲ့ကြုံခဲ့တဲ့နိုင်ငံတွေရှိအဲ့ဒါတွေကျွန်တော်တို့သင်ခန်းစာကြီးပြီးတော့မှကိုယ်နိုင်ငံမှာကောင်းတဲ့ချက်တွေ apply လို့သူများရင်ဆိုင်ခက်ခဲကြုံခဲ့တာမျိုးကိုမကြုံအောင်စီစဉ်ပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့လေ့လာဖို့လိုတယ်အခုလက်ရှိပေါ့လေဒီဩစတြေးလျနိုင်ငံရဲ့ဘယ်ကြမ်းမာရေးပေါ့လေဒီပြည်သူကြမ်းမာရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်နေတာ အသက်9နှစ်အရွယ်ကလေးပေါ့နော်လူလားမြောက်တဲ့အချိန်ကနေအသက်16နှစ်19နှစ်အရွယ်ပေါ့ဆိုတော့ဒီလူငယ်ပိုင်းမှာသူတို့တွေတနေ့တာအချိန်ကိုကြည့်လိုက်ရင်အဲ့ချိန်ပြီးသွားရင်ဒုတိယအများဆုံးအချိန်ကသူတို့ကြောင်းတက်နေတဲ့အချိန်ဆိုလိုတာကဒီလူငယ်တွေရဲ့ကျန်းမာရေးအတွက်ကိုကျွန်တော်တို့လုပ်မယ်ဆိုရင်ကျောင်းဆိုတဲ့နေရာလေးကနေသူတို့ကျန်းမာရေးလုပ်ပြီးတာအကောင်းဆုံးပေါ့နော်။ဘာလို့လဲသူတို
ที่ดูเกาซูเชนีลีตะคู่ป่ะเนาะเออจนเราอ่ะที่เจ้าจ้ามาอยู่สีมันเกยนี่กูดีแต่ปูพี่แล้วอ้าวก้าวเนาะมาลุกปูลุแล้วป่ะสรุปบลูลุตะเลยส่วนนี้อะคือเล็กสิจนเราไอ้เจ้าจ้ามาอยู่กันหน้านี่ดูจี้ได้คามาที่นมัสติกะจ้ามาอุสถานะอตรีมาจี้งูเจ้าจ้ามาอยู่ซีเซนดีตัวไททันอุซาพี่แล้วมาบ่ปาดีตัวอุจ้ามาอุสถานะอุซาพี่ดูจี้ลาย เนี่ยพี่เอาสิมันเกย์เนาะเนี่ยพี่เอาก็กาวด้าซีสิมันเกย์เอชไอวีเอวีเอสทีวีสอดีลูดิซิสคอนโทรลโปรแกรมนี้เลยก็ตัวไพรดีมาปาเนชั่นอลไพรดีบ่เนาะมีเงินกันเลยเลยป่าวไว้จ้องจ้ามาอีกเนี่ยเชียนนายจ้องจ้ามาอีกอันนี้ซีซั่นนี้เลยเราอุซาบีมาบ่ปาเลยไอ้เราจะเราก็ไฮไลท์ลูกชนะเราจ้องจ้ามาอีกซีซั่นกูจะเราอุซาบีได้มาปาเลยเนี่ยดาทีได้ยี่จีได้หาทุกคู่จะเราอุจิซาเลยบ่เนาะบ่เนี่ยสอดลุงเงินเนี่ยดีกว่าที่ต
chain phong na chang ma a chain phong na ma bo tu lo ne chain kou chain kou na ga chain yu twa da ga chang ma so lo chang wa ni tu lo chang ma yu lut da a kaung so tu ni ne le a lo myama myama pride ni phit de dutiya ga lo chi lai de kha ma so so a pyo le human resource ne da paw no a ra ga ma ta tuya le so myama myama a khu so yin myu ne wa 330 myu ne si de okay tu do 2008 law thi gain gain ya so myama myama chang chang ma yu phwe ri ga 80 le si de တော့တမျိုးနဲ့ရောက်တော့မရှိဘူးပေါ့เนาะအဲ့တော့ចောင်းចမ်းမိုင်အတင်းမရှိတဲ့မြို့နယ်တွေဆိုရင်အဲ့ဒီမြို့နယ်ចမ်းမိုင်ဥစုဌာနရဲ့မိခင်ကလေးဒီအဖွဲ့ကမိခင်ကလေးចမ်းမိုင်နဲ့ပတ်သက်လို့တာဝန်ရှိတဲ့ဆရာဆရာမတွေဆရာဝန်တွေကចောင်းចမ်းမိုင်တာဝန်တွေတွဲယူပါတယ်အဲ့တော့ very obviously ကျွန်တော်တို့မြင်တာကတော့လူအရင်းမြစ်ထုတ်တက်နေတယ်ဦးစားပေးရလို့မတတ်မှတ်ထားသေးဘူးနောက်ပြီးတဲ့ခါကျတော့ဒီ program ရဲ့ model ကိုကြည့်တဲ့အခါမှာလည်းကျွန်တော်တို့ဒီအဓိကအဖြစ် disease prevention ပေါ့နော်ဒီကလေးတွေမှာကအခုညမပြီမှာအဓိကပါတွေ့ရလဲဆိုတော့ဒီတန်ကောင်အမျိုးမျိုးပေါ့နော်တန်ကောင်ယောဂအမျိုးမျိုးဆွဲကတ်တဲ့နှုံးက above 50% ညင်နေရအဲ့ခါကျတော့အကြောင်းကျမ်းမကြီးကဒီတန်ကောင်ဒီတန်ကောင်ယောဂကာဝယ်ဆေးပေါ့နော်တခြားဆေးတွေတိုက်ကြည့်လဲဒါအများကြီးလက်အောင်မြင်နေတယ်ဆိုတော့အဲ့လို prevention တွေဟိုတော်တော်လေး focus ထားတယ်နောက်ပိုင်းမှာအခုဒီဘဝတက်တက်ကြောညင်စရာဆို life skill program လေးတွေထည့်လာတယ်သို့တော့ဘ
bear by me man in a loom less or ye to be mental help. Chao chama ye di Galivier, sit at ye are a peer, sit jama in a patate. The longam yuri, general Matuya di Matuya di Dudia Valles or Chao chama ye got Fukas Tara got Chao Nari, the target audience in the Tabiama. ดูดออะไรมาปาตุปาตินเลยสิเสียเสียมาริเลยป่ะเสียเสียมาริเลยจ้องจ้ามาอีเหอะพอวะเนาะจ้องจ้ามาอีอสีเซนเยอะอโจขันษาဝင်ရှိသူတွေတယ်เสียเสียมาริเลยปาตินจ้องဝင်တော့ปาตินပါသူတို့ဆက်ဆက်နဲ့จ้องသားတွေဆက်ဆက်နေတာဆိုတော့အဲ့ဒီသူတပြည့်အရင်စောစောပြောတဲ့ mental health ပေါ့ mental health ဆက်ဆက်ပြီးတော့ဆက်ဆက်နေတဲ့ခံစားနေရတဲ့ရှိတယ်ဆိုတော့ဒီ ကျွန်တော်တို့ငင်းငယ်ရည်တွေယူတော့မယ်ငင်းငယ်ရထားပြီးသားနေရာရှိတယ်အဲ့ဒီဒေတာကကလေးတွေဆိုရင်သူတို့မှာ psychological mental health ပေါ့เนาะစိတ်ကျန်းမာရေးအစီအစဉ်လေးတွေကိုចောင်းကျန်းမာရေးကဏ္ဍမှာထည့်ဖို့လိုတယ်ဒါကျွန်တော်အမြင်ပါလေ။နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီ ပညာပူထဏတာရှိတယ်။ဟုတ်ကဲ့။အဒီဟယ်လ်ကေအက်ဂျူကေးရှင်းပြူလိုကနေပြီးတော့မှဒီတက်ဆိုင်ရာဒီကျွန်တော်တို့စောစောလိုယောဂကာဝတာစီစီမံကိန်းကြီးဒီမက်ဒီမက်ရှာဘောဟုတ်တယ်။အဲ့ဒါတွေအတွက်နောက်ကျောင်းမှာရေးအတွက်ဒီကျောင်းမှာယူစီထဏအောင်မှာလုပ်နေတဲ့အစီအစဉ်တွေအားလုံးအတွက်လိုအပ်တဲ့ကျောင်းမှာရေးပညာပေးဆိုင်ရာကဏ္ဍပေါ့နော်။အဲ့ဒါတွေအားလုံးတော့အဲ့ဒီပြူလိုကနေလုပ်ပေးနေတ
lo lo ni apa ni, so di tanah ni ni lo ni ada jenah tiap apa le, ni lo, tapi macam di zaman program ni, lulu jalan macam belau ti effective je tu le, no, lulu apa belau jah tu ada le, bagai nariu, macam belau jah le, macam orang macam jah dia pun, no, jah macam jah sahaja jenah sahaja tu, communication, jaga ni apa tu, jenah apa pula ide, siapa jadi pura apa mah 100% nari rasmi, kalau 100% na, so elu new body communication mah peniari mana jadi mana tu cipta peniari wipin ni lah, so dia sasa mungkin uli dia pergi tu mah, jadi orang aku dia si dia, mah faham, orang tanah ni si si mah, tapi peni uli tu lelai mah mula, jadi orang mah faham. Aku lesi cini mah wali, dalam sanksi dia biar dia tadi dia lelu ani wali, aku si dia cini mah, jadi orang boleh pidu lu dia lu mah jamai tu dia awam seani ni wali. Tapi orang ini tiba ada siang ini nih, tolakah? Nanti aku cek ni lah, perlu mian vali. Aku ni pin, kau mian perlu aku ni nanya sura cawan ini le, nanti jemar. Anak orang cina di Australia tu juga ni nih cina, sendiri pujuk nih. Cina cawan ten ni rongo, tiap mati Australia ka Sax Institute sahle, S A Sax. Eh Institute ka tahun sini lude, cina cawan mati seminar itu kulalu de. Okay. Sura Sax Institute ka pale sura tuwa di tu di tena. Zombie tak ada pergi ni, tapi tu yang zombie muka Australia masih ada politician ni, Australia masih ada academy dia, di nak kujau tu asal dia ada pergi. So tu ada mah tu seminar ni mah tu apa dia tu asal politician ni ye, apa no? Kangan nak, ni mah di di nengah ini mari ni ni pergi. Kalau ni mah tu juga, tu mah isu tu kuda lah. Okay. Hot isu tu kuda lah. Di isu ni apa dah lalu tu juga di Tolong ngaya ni, di debit aku malu, solution aku cakap ya. So, alam nyusul ni, di lingkar cawe dia malu, tu lo feel lo bina malu tu. Okay. Feel lo bina lo abdul dia jadi academy di, tapi saya feel malu tu lo lila. Jangan jangan punya sini alu abah. Eh no, lingkar cawe dia malu di punya sini ka, di
တဲ့ solution တစ်ခု စဉ်းစားစရာ အချက်လက်တွေ ထုတ်ပေးနိုင်မှု ဆိုတာ သူတို့ နောက်မှာ အဲ 5 6 ရက်တွေမှာ သူတို့ လိုချင်တာကို ထုတ်ပေးနိုင်တဲ့ database တစ်ခု ရှိနေမှာ နော် So research is အဲ့တော့ research institute က तू အဲ့ဒါကို လုပ်ထားတယ် သူစီမှာ အဲ့လို စဉ်းစားစရာ အချက်လက်တွေ ဟာတွေကို လိုလိုကုန်နဲ့ စုဆောင်းထားတယ် လိုလိုကုန်နဲ့ ထုတ်နိုင်အောင် လုပ်ပေးထားတယ် သူစီမှာ သူစီက data တွေ အတင်းချက်လက်တွေ အသုံးချ အသုံးချပြီးတော့မှ ဒီက academic တွေက လိုအပ်တဲ့ policy paper တွေ ပြင်ပြီး ပြင်ပြီးကြပြင် politician နေနေနဲ့သူတို့စဉ်းစားဆုတ်ဖြတ်တဲ့အခါမှာအများကြီးထောက်ပြရတယ်ပေါ့ဗျာရှုထောင့်မျိုးမျိုးကနေသူတို့တွေးနိုင်တယ်တွေးနိုင်အောင်လဲနောက်က academic community တွေက develop လုပ်တယ်ပေါ့နော်ထောက်ပံ့ပေးတယ်ပေါ့ဆိုတော့ဒီအခြေဆက်လေးရတယ်ဟိုကျွန်တော်ဒါအကောင်းတယ်ဒါအားလည်းအရေးကြီးတယ်ဒါကြောင့်ဒီနိုင်ငံမှာသူတို့ဆုံးဖြတ်ချက်တစ်ခုချတယ် policy တစ်ခုချတယ်ဆိုရင်သူတို့ဘယ်ဘောင်းဆိုတာသူတို့တွေးနိုင်တယ်တွေးပြီးတော့မှအကောင်းဆုံးဆိုတဲ့ option တစ်ခုသူတို့ရေးပြီးတော့ ဒါချတယ်ပေါ့နော်အဲ့တော့ဒီဟာလေးကိုကျွန်တော်ကမြန်မာပြည်နဲ့ပတ်သက်ရင်ဒါစိတ်ထဲမှာအမြင်နဲ့ဟောဒိုးစီမှာဒီ ตาวตะไคพั่วเนาะสอนักงานธุรกิจนี่แหละตรุสงสารสงเปียมาเฉ็ดเล็ดดีกว่ากูปัญญาชินนี่เนี่ยสุนนี่ตุตะนาทําอะไรเนี่ยเสร็จสรรค์ปัญญาชินนี่เนี่ยแหละตรุโหลจินเนี่ยเฉ็ดเล็ดดีจ้าจ้าพูด้วยเฉยโตด้วยมาทุบไปနိုင်เนี่ยตรุเดต้าดีสิโซดีต้าเบสนี่ครับเนาะอะไรမျိုးดิที่สอบป่ะสอไอ้หลูမျိုးลิงก์นี้เนี่ยนวมีมาสะลุเต็มนี้เนาะพอลิติเชียนเนี่ยอะคาเดมี่นี่จ้าได้มาปองกูตะราดิ sex institute လို့ပေါ့နော်ပေါင်းတရားတွေဖြစ်တည်နေဒါတွေကနံပါတ်1ပေါ့နော်ဒါမှအနာကမြန်မာနိုင်ငံအတွက်လူတဲ့ policy လူတဲ့စုံမြတ်ချက်ကဟိုအမှန်ကန်တဲ့စုံမြတ်ချက်နဲ့ပေါ်စီဖြစ်တာပေါ့နော်ဟုတ်ကဲ့အခုနောက်ဆုံးအနေနဲ့ပေါ့လေဆရာအနေနဲ့ကလည်းဒီအားကစားလဲဝါသနာပါတယ်ဒီစင်နီမျိုးပါပေါ့လေဘောလုံးဝဲကိုလည်းပေါ့လေဘောလုံးအသင်းကိုလည်းထောင်းနေတယ်အဲ့တော့ပြည်သူ့ကျမ်းမာရေးနဲ့အ
ကျွန်တော်ကဒီစကူးဟိုဘောနော်ညူဆာဝီယူနီဗာစီတီရဲ့စကူးအပတ်ဖက်မှာလုပ်တယ်လုပ်တဲ့ခါမှာကျွန်တော်လုပ်လုပ်နေတဲ့ဒီရီဆာ့ချ်ပရိုဂရမ်ကဘောလုံးကိုအခြေခံပြီးတော့မှလူငယ်တွေရဲ့ဖစ်စကယ်မန်တယ်ဒေဗလော့ပ်မန့်လုပ်ပြီးတဲ့ပရိုဂရမ်အဲ့ဒါကိုကျွန်တော်တို့ရဆာ့ချ်လုပ်တာပေါ့ဆိုတော့ကျွန်တော်အဲ့ဒီမှာပါတယ်ဆိုတော့ဆရာစောစောမေးတယ်ပေါ့စပို့စ်နဲ့ဟဲလ်
ตัวเนี่ยเป็นชาวลาวีเป็นชาวเลยสุดาตัวดูจีวันมูดก็ฟิสิกส์เรียนเรียนตัวสาบเนี่ยมีเวลาขนาดว่าคนอยู่ลาเลยน้องแมนเดลีเรียนตัวสาบคนอยู่ลาคนอยู่ลาเลยคำว่าที่นี่จาริมาเวอร์ยูนิคน้องมาตัวเราแบบงาสุดเลยอะไรก็สาบคนอยู่ลาบางเลยสุดตัวจีวีสุดดูจีที่เอาเฉพาะตัวก็คอฟฟี่แทนซีบุตัวตัวยาปาวุ่นยันเต็มมาเฉพาะตัวก็ยังใส่งาเลยอะไรเลยไอ้รอตัวเนี่ยดีดี สิว่ากันมาเชนจ์มากกว่าดิงาลีดิทัวร์ลาเลยเชนจ์งูตัวปูลีทาลูจีสุยบลูเลฟอสุดเลยครับนี่ก่อนเนาะไอ้ลูกมีนลีเดียสิเลยสุดแล้วสปอร์ตส์ก็ตัวเทไลเดียครับว่าไอ้เราดิลุงเอริโกเจนารู้ว่าปลุกที่ตัวเองเลยพอเอ็นเกจลูกคู่ดูเลยลุงเอริโอดับเบิลลูชเนสุยเจนารู้ว่าเวียดนามลูกมีอ่ะตัวเนี่ยที่ตัวเองที่ตัวเองมุชิมาตัวดับเบิลลูอย่าไอ้เราที่ตัวเองมุดรักกูนี่แหละนี่ชาร์ลแต่ช่วงว่ามิวสิกก็ต้องมีเลยแต่ช่วงว่าฮา
ပါတယ်ပူတာတွေလို့ကျွန်တော်မြင်ပါတယ်ဘောင်းလဲဆိုလူငယ်တိုင်းကသူပြင်ဒီလိုနိုင်ငံဆိုလူနဲ့စပို့ဆိုစိတ်ဝင်စားတယ်နောက်လူငယ်ပြီးပြီလဲဒီကျမကြီးလဲလိုက်စားခြင်းနဲ့ဖစ်စကယ်အက်တီဗီကိုလူတိုင်းကကြိုက်ကြတယ်ဆိုစပို့ဆဲမှာမှကြည်လိုက်ရင်အခုဆော့ကားပေါ့နော်ဘောလုံးပေါ့ဆရာစောစောမြင်ရပါဘောလုံးကတော်တော်လေးထူးခြားတဲ့သဘောမှာပါတယ်ဘောင်းလဲဆိုတော့နံပါတ်1ကနော့ဗိုင်လန့်
now look my name is out of loop or two union gazette sports as I this well I will not think what part is who's got a lady drug who will be a physical personal development now the social development okay now who will team what yeah see there now the cool idea though any sports ever my soccer bar near to jolly lesson to God
ตะจ้าอาสาเนี่ยชินได้โลอีโคโนมีบอลลูนตะลงชินกระซ้าอยู่ครับโลผิดโลผิดตัวอีที่บอลลูอ่ะจ้าไอ้กระซ้าอยู่ครับกอมมูนิตี้แบ็คตะคู่มาต้องกระซ้าอย่างอีกเนาะไอ้တော့ဒီซอกเกอร์เนี่ยเดเวลอปเดบ่ไอ้တော့สปอร์ตแมนเอาตะคู่อ่ะဒီปาลาได้ตุนอกกว่ามาปาลาเฉยๆนอกกว่าดิสซิปลินปาลาได้ทีมเวิร์คปาลาดิสซิปลินปาลาได้หาတော့ဥမာသူတို့รูลส์แอนด์เรกูเลชั่นนี่ရှိတယ်ဟုတ်လားနောက် ดูเดี๋ยวคือว่า respect ป่ะ respect ก็ตัวเนี่ยโค้ชตัวนี้ลีซ่าอะไรล่ะตัวนี้เนี่ยทีมเมทตัวนี้ลีซ่าอะไรสรุปดีแวลูเลยดิก็ลูเดียวมาไม่ใช่ไม่ผิดแหละหาเลยดิอีกทีอ่ะเลยดิโกเอนเกจเมนต์ตัวก็ดิสปอร์ตสอยู่พี่แล้วมาลงเงินได้ที่ตัวเนี่ยที่ตัวหมู่ย้ายได้เฉยมาดีแวลูอยู่แท้ล่ะป่ะตัวนี้ซอกเกอร์มาสรุปตัวเฟร์เพลย์แวลูป่ะเนาะเฟร์เพลย์กระซ่ามาล่ะ ဒီစပီတခုချက်လာခဲ့ရင်လည်းဒါဟုတ်ဒီဟိုအေးအေးဆေးဆေးလေးဘယ်လိုခေါ်မလဲဆွေးနွေးညှိနှိုင်းပြီးတော့မှဖြစ်ရှင်းရမယ်ဆိုတော့ဗဲလူးလေးတွေပေါ့ဒါတွေဟာဘောလုံးကွင်းထဲမှာမှမဟုတ်ဘူးလူတယောက်ရဲ့လိုက်မှာတုံးချလို့ရတယ်အဲ့ဒါလေးတွေကိုထည့်ပေးတာပေါ့အဲ့တော့ယင်းဟိုဘောတွေနောက်ဆုံးအနေနဲ့ပေါ့လေကျွန်တော်ကနောက်ဆုံးဆိုနောက်ဆုံးတော့မရနိုင်ပါဘူးအဲ့တော့ကျွန်တော်
ဘယ်လိုပါဝင်စောင်းရင်ကောင်းမယ်ဆိုတော့အဲ့ဒါကတော့ကျွန်တော်ဟိုတနေ့ဖတ်တယ်ဟိုတော်စုရဲ့အမေးဖြေဘူးသွားတရီရတယ်ဟုတ်ကဲ့တော်စုလည်းမေးကြတယ်ဆရာမေးသလိုပဲဘယ်လိုကူရမလဲဆိုတော့တော်စုကဖြေတာလေးကလူတယောက်တယောက်ကမတူကြဘူးလေအတွေ့အကြုံလည်းမတူကြဘူးပေါ့နော်ဟိုကြွညင်ခုလည်းမတူကြဘူးပေါ့အဲ့တော့ဘလို့သွားခုမလဲဆိုရင်တော့ individually ပဲဆုံးဖြတ်ရမှာပေါ့လေဟုတ်ကဲ့ဟုတ်လားဆရာရဲ့ကြွညင်မှုဆရာရဲ့ကြွညင်တဲ့ level နော်ဆရာရဲ့အတွေ့အကြုံနဲ့ကျွန်တော်ရဲ့ကြွညင်မှုနဲ့ဘလို့မှမတူကြဘူးအဲ့တော့ဆရာကူညီပေးနိုင်တာနဲ့ကျွန်တော်ကူညီပေးနိုင်တာလည်းမတူကြဘူးတူကြတဲ့အခါကျတော့ဘလို့သွားခုကြမလဲဆိုရင်တော့ individual basis ပေါ့နော်ကိုယ့်အခြေအနေကိုယ့်ရဲ့အနေထားကိုပြီးတော့စီလျော်တဲ့အခြေအနေပေါ့အဲ့တော့ဒါမဲ့တော့သူကဘာလို့ highlight လုပ်သွားလဲဆိုတော့အဲ့လိုလာကူကြမယ်ဆိုရင်လည်းနိုင်ငံမှာနော်လုံလုံစိတ်ချပြီးတော့မှဒီ easy နဲ့ပေါ့ဗျာကိုညီလို့အကောင်းဆုံးဆိုတဲ့အနေထားမျိုးဖန်တီးပေးရမှာဖန်တီးပေးရမှာပေါ့နော်အဲ့လိုအချိန်ကြီးကလောလောဆယ်တော့အဲ့လိုအချိန်ကြီးမရှိသေးဘူးကဲဒါတော့ကျွန်တော်ဖတ်တဲ့တည်းပေါ့နော်ဟုတ်ကဲ့ဆိုတော့ဒါကျွန်တော်တို့လည်းအကုန်လုံးကတော့ကူပေးခြင်းရတာပဲအဲ့တော့ကိုကူညီပေးတဲ့အထူးအဆုံးကူညီပေးခြင်းနဲ့ဟိုကူညီပေးနိုင်ဖို့လည်းဟိုပြောလင်းကြတယ်ဆိုတော့ဒါတော့ကျွန်တော်စစပြောသူတယောက်ချင်းနေနဲ့စဉ်းစားရပြီးတော့မှအချိန်မီပြီးလာတဲ့အချိန်မှာဒါကိုကူညီပေးဖို့ပဲကူညီပေးဖို့ပဲဖြစ်မယ်လို့ထင်ပါတယ်အခုလိုကြည့်ရလို့အသေးစိတ်ပေါ့လေရှင်နေရတော့တော်တော်ထုံးချီကိုကျေးဇူးတင်ပါတယ်ခင်ဗျာနော်ကျေးဇူးတင်ပါတယ်